တနင်္ဂနွေပိုင်းလက်လီရောင်းချတဲ့စီးပွားရေးသမားတွေအတွက်ဖွဲ့စည်းထားတဲ့မြန်မာနိုင်ငံလက်လီရောင်းချသူများအသင်းရဲ့ပထမဆုံးချိန်နှစ်ပတ်လည်ညီလာခံကို August 26ရက်နေ့က MCC မှာကျင်းပခဲ့ပါတယ်။မီယိုဖလာလက်လီရောင်းချတဲ့ဆိုင်တွေရင်းဆိုင်နေရတဲ့အခက်အခဲတစ်ခုကပါလဲ။မြန်မာနိုင်ငံကမီယိုဖလာလက်လီဆိုင်တွေဟာကျွမ်းကျင်လုပ်သားရှာပါမှုဆိုင်ကန်းကကြီးမြင့်မှုအခက်အခဲတွေကိုဖြေရှင်းမှုမတက်နိုင်ကြပေမဲ့လုပ်ငန်းလိုက်စင်လွယ်လွယ်ကူကူရနိုင်ဖို့သူတို့အသင်းအနေနဲ့ဆောင်ရွက်သွားမယ်လို့ဦးမျိုးမင်းအောင်ကပြောပါတယ်။နိုင်ငံကစီးပွားရေးဖြစ်စဉ်တွေကြေကြေပြန့်ပြန့်တည်နာလေတဲ့အသင်းဝင်တွေဖြစ်စီခြင်းတယ်လို့ဆိုပါတယ်။နိုင်ငံခြားဆိုင်တွေဝင်လာတဲ့ဟာကိုကျွန်တော်တို့ကလည်းကြိုးစားရမယ်။ဒါဒီပေါ်မှာကျွန်တော်တို့ professional ဖြစ်ဖို့လိုပါတယ်။ professional ဘယ်လိုဖြစ်ရမလဲဆိုတော့အမှလက်လီဆိုင်အများစုကကျွန်တော်တို့ဒီမှာကမယိုးဖလာလောက်လာကြတာများတယ်။ကျွန်တော် second generation third generation အဲ့လိုမျိုးတွေလောက်လာကြတာများတယ်။အဲ့မှာကျွန်တော်တို့ကအခုဆိုရင်လက်ရှိကြုံတွေ့နေရမယ့်ပြဿနာဆိုရင်ကျွမ်းကျင်လုပ်တာရှာပါမှုတွေဒီဆိုင်ဆိုင်ဖွင့်ဖို့ဆိုရင်အခန်းတွေငှားရမ်းရတယ်အခန်းငှားရမ်းကဈေးကြီးလာတယ်။နောက် license တွေယူတဲ့အခါမှာ license တချို့တော့ license စင်းလုံးတွေကြီးမြင့်လာတယ်။ဒီပြဿနာတွေတော့ကျွန်တော်တို့ကြုံတွေ့ရတယ်။အဲ့တော့ကြုံတွေ့လာတဲ့အခါမှာကျွန်တော်တို့အတင်းအနေနဲ့အခန်းကကြီးမြင့်လာတော့အများနဲ့ပြည်သူခံစားနေရတာပေါ့မှာကျွန်တော်တို့အနေနဲ့တော့မဆန်းဆောင်နိုင်ဘူး။ခဏလို license ကိစ္စတွေမှာယူလို့လွယ်ဖို့ဟောဒီ license စင်းလုံးတွေဟိုရော့ကြပေးဖို့ဒါကျွန်တော်တို့အတင်းအနေနဲ့ lobby လုပ်ရပါမယ်။လက်လီရောင်းချသူများအတင်းရဲ့အတင်းသားစုံကြီးစီဝေးကျင်းပခဲ့တယ်လို့ဆွေးနွေးပွဲကိုလည်းလက်လီရောင်းချသူတွေရာနေချီတက်ရောက်ခဲ့ပါတယ်။ကုမ္ပဏီ20ကျော်လည်းပြပွဲဖြစ်ခင်းချင်းပြတာခဲ့ပါတယ်။မြမအစိုးရထုတ်ပြန်လိုက်တဲ့စားသုံးသူကာကွယ်ရေးဥပဒေအရလက်လီသမားတွေအနေနဲ့တက်တန်းလွန်ရက်စွဲနဲ့ပစ္စည်းထားသူပိုင်းကိုအထူးဂရုစိုက်တင်ပြီးမြမနိုင်ငံအနေနဲ့စားတောက်ကုန်ပစ္စည်းညွှန်အင်ဒက်စ်ကိုမြမဘာသာနဲ့ထုတ်ဖို့မဖြစ်နိုင်သေးပေမဲ့နောက်မှာတော့တတိထားမယ်ထဲပါတယ်လို့ဆိုပါတယ်။စားသုံးသူကာကွယ်ရေးဥပဒေမှာ expiry ကိုအဓိကပြုဆိုင်ရမယ်။ကျွန်တော်တို့ရှိမှာမဖြစ်နိုင်သေးတာ caution ပေါ့ caution ဆိုတာဓမ္မတို့ကြတော့ဒီစိုးကြိုးကောင်းကြိုးပေါ့ဒါကိုတုံးဆောင်ခြင်းဖြစ်ရရှိမဲ့ဟိုကောင်းကြိုးရရှိလာမဲ့စိုးကြိုးဒါကိုဓမ္မဘာသာပြန်ရေးရမယ်ပေါ့အဲဒါမှမဟုတ်အခုလက်ရှိမှာတော့ကျွန်တော်တို့တိုင်းပြည်အနေထားနဲ့မှာဒါကိုလုံးဝမဖြစ်နိုင်သေးပါဘူးဒါနဲ့ပတ်သက်ပြီးစားတုံးလို့ရေးရတယ်လက်ရှိအချိန်မှာဥပဒေတော့ထွက်ပြီးတော့လဲအဲသူကလည်းပညာရေးကာလဖြစ်တဲ့အတွက်ကြောင့်ဒါနဲ့ပတ်သက်ပြီးတော့ဘာမှဒါကိုအရေးယူဆောင်မှုလေးမလုပ်သေးပါဘူးနောက်ပိုင်းမှာတော့ဒါတွေဆောင်ရွက်လာမယ်အရေကူးဆိုင်ဖို့အရန်လိုအပ်ပါတယ်မြန်မာနိုင်ငံလက်လီရောင်းချသူများအတင်ကို2012မှာစတင်ဖွဲ့စည်းခဲ့ပြီးရန်ကုန်မှာတော့အတင်းဝင်200လောက်ပဲရှိပါသေးတယ်